ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ချန်နယ်ပြားနေပြန်လည်လို့ကြိုဆိုလိုက်ပါရယ်။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့မဲချိုနယ်ရှေးကျန်းတို့ရဲ့တရားခံကိုအရှိန်အမှုလေးပြောပြသွားတဲ့အကြောင်းဝင်အခုလက်တလုံးမှာတော့ဇလန်တွဲပရိသတ်တွေကိုလွှမ်းမိုးနေတာကတော့မဲချိုဇလန်တွဲဖြစ်ပါရယ်။နိုင်ငံတကာအစ်မီအောင်စာရရာရာပြင်ဆင်ပြီးမှရှိုက်ကူးထားတဲ့မဲချိုဇလန်တွ
ွဲဖြစ်နေခဲ့ပါတယ်အိမ်တော်ရေးဖောက်ပြန်တဲ့ဇလန်းတွဲတွေပဲရိုက်ကူးနေတဲ့ကာလမှာတော့မဲချိုကထူးထူးခြားခြားပေါ်ပေါက်လာပြီးအားပေးမှုတွေရရှိနေပါတယ်။ဇန်းရှိမြင့်လာတာနဲ့အမြောက်မဲချိုနဲ့ရေချမ်းတို့ရဲ့တရေခံကိုလည်းသိကျင်လာခဲ့ကြပါတယ်။မဲချိုနဲ့ရေချမ်းကမကျွတ်မလွတ်သေးပဲသူတို့ရဲ့ဗာကြီးကိုလည်းစောင့်ရှောက်ပေးနေပြီးဗာကြီးထုံးကလည်းတနာဆရာကောင်းလာခဲ့ပါတယ်။အဲဒါကြောင့်ပရိသတ်တွေကမဲချုံနဲ့ရေချမ်းတို့ရဲ့တရားခံကိုသိကျင်နေကြပါပြီ။မဲချုံနဲ့ရေချမ်းတို့ကိုရှင်းလင်းသွားခဲ့တဲ့တရားခံအကြောင်းကိုအရေးအမှုပြောပြလိုက်သူကတော့ဒါဝေဖြစ်ပါတယ်။ဒါဝေကမဲချုံဇလန်းတွဲမှာငွေတိုးကြီးစားတဲ့ဥတုနီအဖြစ်တယုံဆောင်ထားပြီးသူ့ရဲ့ပုံစံကအရန်ကိုမုန်းစရာကောင်းလုံးလို့တယုံဆောင်နေတယ်လို့တောင်မထင်ရပါဘူး။မဲချိုတို့ရဲ့တင်ရခန့်ကိုတီးကျင်လွန်းလို့သူ့ကိုလည်းမကြခဏလာမေးကြပါရယ်။ဒေါဝေကအခုချိန်မှာတော့တင်ရခန့်ကိုပြောပြလို့မရသေးတာကြောင့်ခံမဲလို့ရောက်အောင်အနေငယ်ပဲပြောပြခဲ့ပါရယ်။ဒေါဝေကတော့အပိုင်းကားအထည်ပဲပါဝင်ပြီးနောက်ပိုင်းမှာတော့မပါဝင်လာတော့ပါဘူး။မဲချိုနဲ့ရေချမ်းတို့ကိုလက်စတုံးသွားခဲ့တဲ့တင်ရခန့်ကိုသိရင်တော့ပရိသတ်တွေကစိတ်မကောင်းဖြစ်ပြီးရင်ထူးမနာဖြစ်သွားရလိမ့်မယ်ဆိုပြီးတော့ဒေါဝေကပြောပြထားပါရယ်။ဒီထက်စိတ်မကောင်းဖြစ်ရမယ့်ဇန်ဝင်ခန့်တွေလာမှဖြစ်ပြီးတော့လုံးဝမထင်ထားတဲ့ဇက်သိမ်းမျိုးဖြစ်လိမ့်မယ်လို့ဒေါဝေကဆိုပါရယ်။ဒါကြောင့်ပရိသတ်တွေကြားထဲမှာတော့တရားခန့်ကဘသူဖြစ်မလဲဆိုတော့ခံမှန်းနေကြပါရယ်။ဘသူမှမထင်ထားတဲ့သူကတရားခန့်ဖြစ်မယ်ဆိုတာကြောင့်ဘာကြီးထုံးဖြစ်မလား၊ကြော်ထင်းဖြစ်မလား၊တခြားသောတယောက်ဖြစ်နေတာဆိုတော့ပရိသတ်တွေကဝေခဲမရဖြစ်နေကြပါရယ်။ဘာကြီးထုံးကတော့အရန်ကိုတနာစရာကောင်းပြီးရွာပြေမှာထွက်နေရလို့ပရိသတ်တွေနဲ့မျက်ရည်ကျနေရပါတယ်။ဘာကြီးထုံးနေရာမှာတင်ယုံဆောင်နဲ့ဥဆောင်မိုင်းကတင်ယုံဆောင်အရန်ကောင်းတာကြောင့်ကြီးရှုသူတွေကတော့စိတ်မကောင်းဖြစ်နေရပါတယ်။ဘာကြီးထုံးစီသွားဝဲတဲ့ဇန်ဝင်ခန်းကိုကြည့်ပြီးမျက်ရည်မစင်နိုင်အောင်ဖြစ်နေရလို့တင်ရခန်းကိုတော့ဘာကြီးထုံးမဖြစ်ပါစေနဲ့ဆိုပြီးဆူတောင်းနေကြပါတယ်။ကျော်ထင်းကလည်းမဲချိုတို့အပေါ်မှာနားလေပေးနိုင်သူဖြစ်လို့ကြော်ထင်းကိုလည်းတရားခံမဖြစ်စေခြင်းကြပါဘူးမဲချိုဇလန်းတွဲကလက်ရှိပြသနေတဲ့ဇလန်းတွဲအားလုံးထဲမှာတော့နာမည်အကြီးဆုံးဖြစ်ပါတယ်ဇက်ကားရိုက်ကူးနေစမှာပရောလောကသားတွေမနှောက်ရှက်အောင်လို့ပွဲတွေပေးထားရပြီးတဘာဝလုံးဖြစ်ရတွေကိုလည်းကြုံတွေ့ခဲ့ရပါတယ်ပင်တရားမှာဆောင်းရသည့်အချိန်ကာလအတွင်းတွားရောက်ရိုက်ကူးခဲ့တာဖြစ်ပြီးတပွဲသားလုံးလည်းစူးစားခဲ့ကြပါတယ်ကျိုးစားခဲ့တဲ့လောက်အရာထင်တာကြောင့်ပရိသတ်တွေကြားမှာတော့မဲချိုကစိုးမိုးနေပါတယ်။မဲချိုနဲ့ရေချမ်းတို့ကိုနောက်ဘဝရောက်အောင်လှုပ်သွားခဲ့တဲ့တရားခံကဘသူဖြစ်မလဲဆိုတော့ကွန်မန့်လေးမှာခံမှန်းပေးခဲ့ကြပါအောင်နော်။ပရိသတ်တွေအားလုံးအတွက်အမှုပညာသတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်။အမှုပညာသတင်းလေးတွေကိုပုပ်ပုပ်ပပလေးကြည့်ချင်နေဆိုရင်တော့ကျမတို့ channel B ကို like and subscribe လေးနှိပ်ပေးခဲ့ဖို့မမေ့နဲ့နော်။